ထိုက်တန်းစူပါ1အမြင့်မာဆန်းစူပါ1ဒုံးကြီးတော်ဆွဲလန်းစူပါ1ခင်းနဲ့ညီတာစူပါ1ပါဈေးနှုန်းမှာချိုးတာစူပါ1ပါပစ္စည်းဝယ်ရင်စူပါ1မှာမှာစိတ်ချရမှာရွှေဘုံဘုရားလမ်းမှာရှိတဲ့မြမကုန်းတဲ့စူပါ1အရောင်းခန်းမနဲ့ရွှေဘုံသာလန်းရဲအိတ်သာစူပါ1အရောင်းခန်းမှာများကိုကြွလှမ်းခဲ့ပါလို့ဖိတ်ခေါ်ပါစေ ဖြစ်ဖြစ်တင်ငန်းပွဲခရာဝယ်တော့မယ်ဆိုရင်ကြံငါလဲအခိုင်ဆုံး